ားလုံးမင်္ဂလာပါ UK Mastery Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပေးသက်တဲ့အားလုံးမင်္ဂလာပါဒါအခုကျွန်တော်တို့ဥရောပရဲ့ Champion League ပြိုင်ပွဲရဲ့ May Night ရေးဆွဲပြီးတော့ Show 16ဆင့်ပွဲစဉ်တွေထွက်ပေါ်လာခဲ့ပြီးအဲ့မှာတော့ Mikel Arteta ရဲ့ Arsenal အသင်းက Porto အသင်းနဲ့တွေ့မှာပါပေါ်တိုဆိုတာကတကဥရောပရဲ့ power house အသင်းပဲဒါအခုလောလောဆယ်မှာတော့ဒါသူ့အနေနဲ့အချိန်ဝါအလောက်မရှိပေမဲ့ဥရောပမှာ champion နှစ်ကြိမ်အောင်ဖြစ်တာ1986-89မှာ champion တစ်ကြိမ်ဖြစ်ပြီးတော့ Jose Mourinho နဲ့အတူ2003-2004မှာ Monaco ကိုဂိုးပြတ်နိုင်ပြီးတော့ champion ဖြစ်ထားတယ်ဒါသူတို့ကတကယ်ကိုအောင်မြင်တဲ့အသင်းဖြစ်လို့ UEFA Cup လို့ခေါ်တဲ့ဒါ Europa League နဲ့ UEFA Cup မှာ Mourinho နဲ့2003မှာတစ်ကြိမ်2011ခုနှစ်မှာတစ်ကြိမ် champion ဖြစ်တယ်ဥရောပ Super Cup လည်းရတယ်ဒါအရင်တုန်းကတိုက်ကြီးလိုက်ချန်ပီယံဖြစ်တဲ့ဒါဖလားပြိုင်ပွဲမှာလည်းပိုတိုကနှစ်ကြိမ်အောင်ချန်ပီယံဖြစ်ထားပြီးတော့တကယ်ကိုအတွေ့အကြုံရှိတဲ့အသင်းဆိုတော့ကျွန်တော်တို့ draw စကြတဲ့အချိန်မှာ Arsenal ပြေးကြတယ်ကတော့ဟာ only photo ဆိုပြီးတော့ရည်နေကြတယ်ထင်သလောက်မလွယ်ဘူးဘာလို့ဆိုကျွန်တော်တို့အုပ်စုတွေမှာ FC Barcelona အသင်းနဲ့နှစ်ကြော့လုံးကန်တဲ့ပွဲမှာပထမအကြော့မှာရောဒုတိယအကြော့မှာရော Barcelona ဟာတကူးကူးမရှိတယ်ပဲနိုင်နေတကယ်ကို Barcelona ဟာတကူးကူးမရှိဘူးလေအကျိတ်နဲ့ကစားခဲ့ပြီးတော့နိုင်ခဲ့တယ်ဒီနေရာမှာ Barcelona အသင်းတကယ်ကိုခက်ခဲကစားခဲ့ရလို့ Porto ဟာဥရောပအတွေ့အကြုံအရန်များတယ်သူတို့မှာ Wayne နောက်ခံလူဖက်ပေးပါတယ်တစ်ချိန်တည်းမှာပဲ Tremi အပါဝင်တကယ်ကို quality ကစားမတွေအများကြီးပေါ့လေဒီနေ့ရာသီမှာ Porto အသင်းရဲ့လက်ရှိ form ကဒါ Portuguese Super League မှာလည်း Portuguese League မှာလည်းတော်တော်လေးကောင်းတာပေါ့လေဒါလက်ရှိ Porto အသင်းကလုံးဝ short တော့လို့မရတဲ့အသင်းဖြစ်သလိုသူတို့အသင်းရဲ့လက်ရှိအနေထားကလည်းတော်တော်လေးကောင်းတဲ့အသင်းပဲဆိုတော့ကျွန်တော်တို့ Porto နဲ့တွေ့လို့ဟာ only Porto ဆိုပေမဲ့ကျွန်တော်တို့ကအများကြီး knock out stage ဆိုရင်တွေ့လိုက်လို့ရှိရင်ကျွန်တော်တို့ကတကယ်ဒိတ်ဒိတ်ကြီးအသင်းအနေနဲ့တွေ့တာဟုတ်ဆိုတော့ Porto ကဒါဒီမနေ့က Portuguese League မှာဒါ Porto ကအခုလက်ရှိ Portuguese League မှာဗောလေ Portuguese League မှာဒါအခုလောလောဆယ်မှာဒါ73ပွဲကစားထားပြီးတော့ဒါ31မှတ်ရထားတယ်ဒါအခုလောလောဆယ်မှာသူတို့ကနိုင်ပွဲရပြီဆိုတာနဲ့ Sporting ကိုသူတို့နိုင်တာနဲ့အုပ်စုတရားထိတ်ကိုတတ်မယ်ဒါလက်ရှိမှာပေါ်တိုရဲ့အိမ်ကွင်းရလက်ကဒါအရင်ကြီးတော့မကောင်းပါဘူးလေဒီနှစ်ရာသီအတွင်းပေါ်တိုရဲ့အိမ်ကွင်းရလက်ဟာ၄ပွဲနိုင်တပွဲသေးတပွဲရှုံးနေဒါပြည်တွင်းမှာအဝေးကွင်းမှာတော့ကျွန်တော်တို့ပေါ်တိုကဒါ18မှတ်တောင်ရထားတယ်ချန်ပီယံလိမှာပေါ်တိုဟာတော်တော်လေးကောင်းတဲ့အသင်းဖြစ်တယ်တကယ်ကိုမာကျောတယ်နောက်တစ်ခုကကျွန်တော်တို့သတိထားရမှာကအာထက်တာနဲ့အာဆယ်အသင်းကကျွန်တော်တို့အာဆင်ဗင်ကလက်ထက်မှာမူနာကိုနဲ့ကျွန်တော်တို့တွေးခဲ့တယ်အိုလံပီယာကိုနဲ့တွေးခဲ့ဘူးတယ်ကျွန်တော်စပေါ့တင်လစ်စပွန်နဲ့တွေးတယ်ကျွန်တော်ဒီလိုအသင်းအနေနဲ့တွေ့ပြီးတော့ရည်ပြီးတော့ငါတို့နောက်ဆက်တက်မှာပါဆိုပြီးဖြစ်ခဲ့ပြီးကျွန်တော်ထွက်သွားတာအများကြီးပဲဆိုတော့ကျွန်တော်ထားမှာတော့ကျွန်တော်အစောပိုင်းကာလာတစ်လျှောက်လုံးမှာကျွန်တော်တောက်လျှောက်တွေ့ခဲ့တဲ့အသင်းတွေကြည့်ရင်ဗျာဘာစလိုနာဘိုင်းမြူနစ်ဘာစလိုနာဘိုင်းမြူနစ်ဘာစလိုနာဘိုင်းမြူနစ်ဒီအသင်းတွေကြီးပဲတွေ့တာโอเคအဲ့အသင်းတွေကိုကျွန်တော်ကြားခဲ့လို့ငါတို့ဟိုအဲ့အသင်းတွေကြားခဲ့လို့ညီးခဲ့တဲ့အချိန်တကယ်တော့ကျွန်တော်တို့ခြောင်တဲ့အချိန်မှလည်းမကြုံနိုင်ဘူးမိုနာကိုလည်းကျွန်တော်ရှုံးသွားတယ်မိုနာကိုလည်းရှုံးသွားတယ်ကျွန်တော်အဲ့လိုအသင်းသေးလေးတွေကိုရှုံးသွားအဲ့အတွက်ကြောင့်ကျွန်တော်တို့အာထက်တာနဲ့အာဆယ်တို့လုံးဝ short တော့လို့မရဘူးအဓိကပေါ်တိုဟာ European rich history ရှိတယ်နောက်တစ်ခုကပေါ်တိုရဲ့ dragao တဲ့ဒီကွင်းကိုကျွန်တော်သွားကြည့်ဘူးတယ်အတုံးကမြောက်မက်ဆီဒိုနီးယားနဲ့ပေါ်တူဂီပွဲကိုသွားကြည့်တော့ Bruno Fernandes နဲ့ကိုသွင်းပြီးတော့ပေါ်တူဂီခြေစပွဲအောင်သွားတဲ့ပွဲပေါ့လေကမ္ဘာဖလားခြေစပွဲအောင်သွားတဲ့ပွဲမှာပေါ်တိုရဲ့ dragao ကအဲ့လိုဂုံးကြီးပေါ်မှာရှိတာဂုံးကြီးပေါ်မှာရှိတာတကယ်မိုက်တယ်ကိုရတကယ်ရှေပဲဒီပွဲကတကယ်ကို tough game ပဲကျွန်တော်တို့အဲ့လောက်စင်စင်ပတ်မဖြစ်ဘူးလို့ထင်တယ်ဒါပေမဲ့ပေါ်တိုဆိုတော့လေအခုကျွန်တော်တို့ကတွေ့နိုင်တဲ့အသင်းတွေမှာအများကြီးတွေမှာပေါ်တိုကြတယ်ဆိုတော့လေအရင်ကြီးတော့လည်းမစိုးပေါ့လေပေါ်တိုအသင်းမှာအခုအသင်းကောင်းဆောင်ကဖက်ပေးရှိတယ်ပြီးတော့မှအခုလက်ရှိအနေထားရာတကယ်ကစားမကောင်းတဲ့အများကြီးရှိတဲ့ထဲမှာအခုလက်ရှိပေါ်တိုအသင်းရဲ့ဒါဖန်တီးရှင်လည်းရှိတယ်ဒါအခုဒီယာစီမှာပေါ်တိုဟာသူ့လိမှာနှစ်ပွဲရှုံးထားတယ်တပွဲကဘန်ဖီကာကိုရှုံးတယ်တပွဲကဒီ Astori ဆိုတဲ့အသင်းကိုရှုံးတယ်ချန်ပီယံလိမှာတော့သူက Barcelona အသင်းကိုပဲနှစ်ကြော့ရှုံးတာဗောလေ 2-1 နဲ့တပွဲရှုံးတယ် 1-0 နဲ့တပွဲဒါအကြည့်ချင်းအဖြစ်တော့ဒါဘာပဲဖြစ်ဖြစ်တော့ကြည်ကောင်းမယ်ပေါ်တိုရဲ့အိမ်ကွင်းမှာကျွန်တော်အရင်ကန်ရမယ်အဝေးကွင်းမှာဒုတိယကန်မယ်အခုပေါ်တိုအသင်းရဲ့ဒီနေ့ရာသီ record ကိုကြည့်လို့ရှိရင်ဗျအခုလက်ရှိမှာပေါ်တိုအသင်းမှာအခုတိုက်စစ်မှုတွေကဗောလေပေါ်တိုရဲ့တိုက်စစ်မှုတွေမှာ Gabriel Veron ဆိုတဲ့ကစားမရှိတယ်Tremi ကတော့ Porto ရဲ့အဓိကကစားမပေါ့လေဒါအခုဒီယာဒီမှာတော့သူအကိုအများကြီးမသွေးဘူးဆိုမဲ့ Conceisa ရှိတယ်ဖက်ပေရှိတယ်ဖက်ပေကြောက်ရတယ်နော်တကယ်ကောင်းတဲ့ကစားမပြီးတော့မှတစ်ဖက်က Galando ဆိုတဲ့ကစားမရှိတယ်ဒါလက်ရှိမှာ Bakayo Saka နဲ့ဒူဖန်တီးမှုအများဆုံးလုပ်ထားလို့ဒီ Evelison ဆိုတဲ့တော့ Evelison ဆိုတဲ့ကစားမရှိတယ် Porto မှာ quality ကစားမတွေရှိတယ်တကယ်အရေးသွေးရှိတဲ့ကစားမတွေတော်တော်များများပေါ့နောက်တစ်ခုက Barcelona ကခေါ်ထားတဲ့ Nico Gonzalez အပါဝင်တော့ João Mario နဲ့တကယ် quality ကစားမတွေကျွန်တော်တို့တော်တော်လေးသတိထားရမယ့်ပွဲပေါ့လေအဲ့ကျွန်တော် February လ
February လမှာကျွန်တော်အရင်ကမ်းမယ် March လမှာဒုတိယအကြိုကမ်းမယ်ဆိုတော့ဒီပွဲကတော့အခုလောလောဆယ်ပေါ့လေကျွန်တော်အခု Champion League ဒါ UEFA ရဲ့ဒါ UEFA ရဲ့ Champion League မှာမင်းနိုင်ရေးဆွဲအပီမှာဘိုးဆွဲဖို့ရေပန်းအစားဆုံးကတော့ Pep Guardiola ရဲ့ Manchester City ရပဲရေပန်းအစားဆုံးပေါ့လေ Man City ကအခုလက်ရှိမှာဒီ Champion League ပြိုင်ပွဲမှာဘိုးဆွဲဖို့ရေပန်းအစားဆုံးဖြစ်ထိတ်ဆုံးမှာရပ်တည်နေတယ် Manchester City ကဇယားထိတ်မှာရေပန်းစားတယ်ပြီးတော့ Bayern Munich ကဒုတိယနေရာမှာRiyad Madrid က 7-4-5 နဲ့တတိယနဲ့ Arsenal က 6-4-4 နဲ့ဒါ Real Madrid နဲ့ Arsenal တော့တော်တော်လေးကတ်သွားပြီးတော့ဒီ၄သင်းကတော့ favorite ပေါ့လေပြီး Paris Saint-Germain now Barcelona Inter Milan Atletico Madrid Borussia Dortmund Napoli Leipzig Sociedad Porto Lazio PSV နဲ့ Copenhagen ပေါ့လေဆိုတော့ Mikel Arteta ရဲ့ Arsenal သင်းပေါ်တိုကိုလွယ်လွယ်ကူနဲ့ကျော်ဖြတ်နိုင်လားကျွန်တော် Arsenal Wenger လက်ထက်မှာမကြာခဏကျွန်တော်တွေ့ဘူးတယ်ဆိုတော့ဒီသင်းကကျွန်တော်တို့အမြဲတမ်းမိတ်ဆွေဟောင်းပဲ Champions League ကနှက်ကြီးတယ် Rich History ရှိတဲ့ပေါ်တိုကိုတတိထားကံရမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်